The Eras လို့ခေါ်တဲ့ကမ္ဘာရမီရဖအဖွဲ့ကိုနိုင်ငံခေါင်းဆောင်ဟောင်းတွေနိုဘယ်ဆုရှင်တွေနဲ့2008ခုနှစ်ကဖွဲ့စည်းခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံခီးစင်မှာအဖွဲ့ရဲ့လက်ရှိဒုတိယဥက္ကဋ္ဌနော်ဝေးဝန်ကြီးချုပ်ဟောင်းဂရိုဟာလန်ဘရန်လန်ကမ္ဘာကုလသမဂ္ဂအာရဗ်အဖွဲ့ချုပ်ဆီးရီးယားနိုင်ငံအထူးကိုယ်စားလှယ်ဟောင်းလက်ခါဘရာဟီမီနဲ့ပါကစ္စတန်နိုင်ငံကလူခွင့်ရေးလှုပ်ရှားသူဟီနာဂျီလာနီတို့ဦးဆောင်ခဲ့ကြတာပါ The Eras အဖွဲ့ရဲ့ခေါင်းဆောင်တွေဟာနိုင်ငံတော်သမ္မတဦးသိန်းစိန်ဦးဆောင်တဲ့အစိုးရအဖွဲ့ဝင်တွေတမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မွန်ကြီးမင်းအောင်လှိုင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါက်တာဆန်းစုကြည်ရွှေကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးတို့အပြင်အရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့တွေ့ဆုံခဲ့ပါတယ်ဒါအပြင်မြန်မာနိုင်ငံကိုမလာခင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေနဲ့ထိုင်းနိုင်ငံချင်းမိုင်မြို့မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်မြန်မာပြည်ခီးစင်နဲ့ပတ်သက်ပြီးမနေ့ကချင်းပါခဲ့တဲ့ The Eras အဖွဲ့ရဲ့သတင်းစာရှင်းလင်းပွဲကိုလက်ရှိဒုတိယဥက္ကဋ္ဌနော်ဝေးဝန်ကြီးချုပ်ဟောင်းဂရိုဟာလန်ဘရန်လန်ကအဓိကရှင်းပြခဲ့တာပါသူအဓိကထားပြောသွားတာကတနိုင်ငံလုံးပြည့်ခတ်ရစရဲ့ပါဝင်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအကြောင်းဖြစ်ပါတယ်All we have met with have underlined their support for the peace process and also for the ceasefire. ကျမတို့တနိုင်ငံလုံးအပြစ်ခတ်ရစေးအပါအဝင်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးအကူအညီပေးဖို့နိုင်ငံရဲ့ထိပ်ပန်းခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပါတယ်။ဒါအပြင်နိုင်ငံတော်သမ္မတဦးသိန်းစိန်နဲ့လည်းတွေ့ဆုံခဲ့ပါတယ်။နိုင်ငံတော်သမ္မတဦးသိန်းစိန်ကငြိမ်းချမ်းရေးလုပ်ငန်းစဉ်တွေဟာတိုးတက်မှုရှိပြီးရှေ့ကိုသွားနေတယ်လို့ကျမတို့ကိုရှင်းပြခဲ့ပါတယ်လို့ဒုတိယဥက္ကဋ္ဌဂရိုဟာလန်ပရင်စလန်ကပြောပါတယ်။ဒါအပြင်လာမယ့်2015ရွေးကောက်ပွဲပြီးနောက်ပိုင်းပေါ်ပေါက်လာမယ့်မြန်မာတပ်မတော်ပုံစံအသစ်နဲ့ပတ်သက်ပြီးတော့လေ The Eras အဖွဲ့ဒုတိယဥက္ကဋ္ဌ Gro Harlem Brundtland ကအခုလိုရှင်းပြခဲ့ပါတယ် The discussion about what a future army in a new Myanmar which has fair and free elections and becomes a democratic societyလာမယ့်2015မှာကျင်းပမယ်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲပြီးနောက်ပိုင်းပေါ်ပေါက်လာမယ့်ဒီမိုကရေစီလူမှုအဖွဲ့အစည်းရဲ့အနာဂတ်မြန်မာတပ်မတော်ပုံစံသစ်နဲ့ပတ်သက်ပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအပြင်အစိုးရတပ်မတော်နဲ့ပါကျမတို့ဆွေးနွေးဖြစ်ပါတယ်တပ်မတော်ဟာဘယ်လိုပုံစံမျိုးဖြစ်သင့်ပါသလဲကျမတို့ကပြောခဲ့ပါတယ်ကမ္ဘာနိုင်ငံတိုင်းလူလူမှာနိုင်ငံကိုကာကွယ်စောင့်ရှောက်ဖို့တပ်မတော်ဟာတခုတည်းရှိနေရမှာဖြစ်ပါတယ်နေရအနှံ့မှာပုံစံအမျိုးမျိုးနဲ့ကွဲပြားနေလို့မရပါဘူးဒါဟာကျမတို့ရဲ့အတွေ့အကြုံအရာပြောပြတာဖြစ်ပါတယ်သို့တော်လည်းမြန်မာနိုင်ငံရဲ့လက်ရှိအခြေအနေအရတပ်မတော်ဟာလည်းတိုင်းပြည်ပြောင်းလဲမှာတစ်ဆက်တစ်ဆက်တည်းပါဝင်ပြီးတိုင်းရင်းသားအဖွဲ့တွေအားလုံးပါဝင်တဲ့တပ်မတော်ပုံစံမျိုးကိုကောင်းမွန်တဲ့နည်းလမ်းနဲ့ပြောင်းလဲဖွဲ့စည်းရမှာဖြစ်ပါတယ်။ဒါမှသာနိုင်ငံသားအားလုံးကိုလွှမ်းခြုံနိုင်တဲ့တပ်မတော်ဖြစ်လာမှာဖြစ်တယ်လို့ The Eras အဖွဲ့ဒုတိယဥက္ကဋ္ဌဂရိုဟာလန်ဘရန်စလန်ကပြောခဲ့တာဖြစ်ပါတယ်။လာမယ့်ရွေးကောက်ပွဲတွေမှာပြည်ပကရွေးကောက်ပွဲဆိုင်ရာစောင့်ကြည့်လေ့လာရေးအဖွဲ့တွေကိုဝင်ရောက်ခွင့်ပေးဖို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးနဲ့ဆွေးနွေးခဲ့တယ်လို့လည်း The Eras အဖွဲ့ကပြောပါတယ်။လက်ရှိမြန်မာနိုင်ငံမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့နိုင်ငံခေါင်းဆောင်တွေတွေ့ဆုံဆွေးနွေးရေးနဲ့ပတ်သက်ပြီး6ဖွင့်ဆိုင်12ဖွင့်ဆိုင်စသဖြင့်အမျိုးမျိုးကွဲပြားနေတာတွေနဲ့ပတ်သက်ပြီးသတင်းတော်တဦးကမေးမြန်းခဲ့တာကို The Eras အဖွဲ့ဒုတိယဥက္ကဋ္ဌ Gro Harlem Brundtland ကအခုလိုဖြေကြားခဲ့ပါတယ်။ First of all it is clear to us that there are different positions or different suggestions about ကျမရှင်းရှင်းလင်းလင်းပြောချင်တဲ့ပထမချက်ကကွဲပြားနေတဲ့နေရာပုံစံတွေနဲ့အမျိုးမျိုးသောအကြံပြုချက်တွေဘလို့ပဲရှိပါစေအမျိုးသားပြန်လည်တည်မြဲရေးအတွက်နိုင်ငံရေးဆွေးနွေးပွဲတွေကိုဘလို့လှုပ်ဆောင်သွားမလဲဆိုတာဖြစ်ပါတယ်6ပွင့်12ပွင့်14ပွင့်စသည်ဖြင့်ဘလို့စိတ်ကူးတွေပဲရှိနေပါစေတွေ့ဆုံဆွေးနွေးရေးအစပြုဖို့ဟာအရေးကြီးဆုံးဖြစ်ပါတယ်6ပွင့်ဆိုင်တွေ့ဆုံမှုဆိုတာဖြစ်ကောင်းဖြစ်နိုင်ပါတယ်ဘလို့ပဲဖြစ်ပါစေကျမအထူးလေးထားပြောချင်တာကတွေ့ဆုံပြီးဆွေးနွေးပြီးစတင်စကားပြောဖို့ကသာအရေးကြီးပါတယ်လို့ Gro Harlem Brundtland ကပြောခဲ့တာဖြစ်ပါတယ်ဒါဟာပြင်ကမ္ဘာရမီရဖ The Eras အဖွဲ့ရဲ့တတိယအကြိမ်မြောက်မြန်မာနိုင်ငံခီးစဉ်အတွင်းမှာနိုင်ငံရဲ့အထက်ခေါင်းဆောင်တွေအရက်ဖက်လူမှုအဖွဲ့အစည်းတွေအမျိုးသမီးအဖွဲ့တွေအားလုံးနဲ့ဆုံဆုံလင်းလင်းတွေ့ဆုံခဲ့ရတဲ့အတွက်မြန်မာနိုင်ငံအကြောင်းကိုပုံမသိရှိခဲ့တယ်လို့မြန်မာဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့ပတ်သက်ပြီးတော့လေ
ဒီ errors အဖွဲ့ကအမြဲကူညီနေမှာဖြစ်တယ်လို့မနေ့ကသတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်ခင်ဗျာ